မင်္ဂလာပါဒီနေ့ကျွန်တော်ဟိုတုန်းကရေးထားတဲ့ကဗျာလေးတစ်ပုဒ်ကိုရွတ်ဆိုပြခြင်းပါတယ်ကဗျာလေးရဲ့နာမည်ကငါပြောက်တဲ့ညာတဲ့ဒီကဗျာလေးကကျွန်တော်အဖေရဲ့ဘဝနေဝင်ချိန်ကိုကြည့်ပြီးရေးဖွဲ့ထားတာပါကျွန်တော်တို့ဟာအရွယ်ကောင်းတုန်းအချိန်တန်တုန်းမြန်တုန်းအချိန်မှာကိုယ့်ရဲ့မျက်စိနားနှာရှာကိုယ်စိတ်တွေကလည်းအာယုံခံအကောင်းနေတဲ့အချိန်မှာငါမြင်တာပေါ့ငါကြားတာပေါ့ငါသိတာပေါ့ဆိုပြီးငါမှန်တွေတလူလူလွင့်ကငါတကယ်ရှိတယ်လို့ထင်ခဲ့ကြပါတယ်တဖြည်းဖြည်းနဲ့အိုမင်းမဆွမ်းဖြစ်လာတဲ့အချိန်ဘဝနေဝင်ချိန်မှာကျွန်တော်တို့ရဲ့မျက်စိနားနှာရှာကိုယ်စိတ်တွေဟာအာယုံခံတာမမှန်တော့ပါဘူးအာမကောင်းတော့ပါဘူးအဲ့ဒီအချိန်မှာငါမြင်တာငါကြားတာငါသိတာပေါ့ဆိုတာတွေဟာမမှန်တော့ပါဘူးမသေးကြတော့ပါဘူးငါထင်တာဟာငါထင်တာပဲဖြစ်ပြီးအပြင်မှာတကယ်ရှိမရှိတကယ်ဖြစ်မဖြစ်မသေးကြတော့ပါဘူးအဲ့ဒီသဘောတရားတွေကိုကျွန်တော်ကအခုကြပြလေးထဲမှာရေးဖွဲ့ထားပါတယ်ကဗျာလေးရဲ့နာမည်ကငါပြောက်တဲ့ညာတဲ့ငါပြောက်တဲ့ညာငါမြင်ငါသိငါကြားထင်ရှားငါအရှိတရားရန်တရားတပွဲလေပတ်သွားငါတကယ်ရှိပါကလားကာလတွေကစာလေပတ်မှုရန်တရားကြပြောင်းကြပြန်အသွာငါကြားငါမြင်ငါသိဆိုတဲ့ငါအရှိတရားမူမမှန်ငါထင်တာမှအော်ငါတကယ်မရှိပါကလားနန်းမျိုးဝဲစိတ်ပညာကြည့်ရှုနားဆင်ပေးကြတာကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ကြပြာစာပေတွေကိုကြိုက်နှစ်သက်တယ်ဆိုရင်like and share လေးပြုလုပ်ပေးခဲ့ကြဖို့တိုက်တွန်းချင်ပါတယ် YouTube ပေါ်မှာလည်းကျွန်တော်ရဲ့ကြပြာစာပေတွေကိုဝင်ရောက်ကြည့်ရှုနားဆင်နိုင်ပါတယ်ဝင်ရောက်ကြည့်ရှုအားပေးကြပါအောင်လို့လည်းဖိတ်ခေါ်ချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်